ဒီမှာဖော်ရသတင်းကမ္ဘာကဥစားတင်များမဲ့သတင်းကတော့ရုရှားနဲ့တရုတ်ရေးတပ်မှဆေးရေးလေ့ကျင့်မှုပြုလုပ်တဲ့သတင်းဖြစ်ပါတယ်။တောင်အာဖရိကမှာရုရှားရေးတပ်ကကမ်းလွန်ဆေးရေးလေ့ကျင့်ခန်းစတင်ပြုလုပ်နေပါတယ်။အဲ့ဒီဆေးရေးလေ့ကျင့်ခန်းမှာတောင်အာဖရိကစစ်သည်မော်ရီနဲ့အတူတရုတ်ရေးတပ်လည်းပါဝင်မှာဖြစ်ပြီးဆေးရေးလေ့ကျင့်ခန်းဟာဆေးရဲကြံမြင့်မှာဖြစ်ပါတယ်။ဒါဟာ
တယ်။တောင်အာဖရိကကတော့သူတို့အနေနဲ့ဗတ်မလိုက်ဝါဒကျင့်သုံးနေရလို့ဆိုပါတယ်။ယူကရိန်းစစ်ပွဲဖြစ်ပွားပြီးနောက်မှာဇာနေစနစ်ကျင့်သုံးတဲ့အာဖရိကနိုင်ငံတွေအကြားမှာအယူအဆကွဲလွဲမှုအများအပြားရှိနေကြောင်းသိရပါတယ်ရှင်။ဆက်လက်တင်ပြမယ့်သတင်းကတော့ဂျာမနီလုံခြုံရေးညီလာခံမှာရုရှားကိုချဲ့လက်ထားတဲ့သတင်းဖြစ်ပါတယ်။မြူနစ်လုံခြုံရေးညီလာခံကိုဂျာမနီနိုင်ငံမှာနိုင်ငံတကာကောင်ဆောင်တွေစုဝေးပြီးဒီကနေ့ကျင်းပပြုလုပ်ရမှာရုရှားကောင်ဆောင်တွေကိုမဖိတ်ဘဲချဲ့ထားခဲ့ကြောင်းသိရပါတယ်။ရုရှားကိုမဖိတ်ဘဲချန်လက်ထားတဲ့ပထမဆုံးလုံခြုံရေးညီလာခံလည်းဖြစ်ပါတယ်။ညီလာခံမှာယူကရိန်းအကြောင်းကိုအဓိကထားဆွေးနွေးကြမှာဖြစ်တဲ့အတွက်ရုရှားကိုမဖိတ်ဘဲချန်လက်ထားခဲ့ရလို့ဆိုပါတယ်။ယူကရိန်းပါလီမန်အမတ်ဟောင်းဟန်နာဟော့ဖ်ကိုကတော့ဒီနေ့မှာယူကရိန်းစစ်နိုင်ရေးအတွက်အဓိကထားဆွေးနွေးကြဖို့လိုကြောင်းပြောပါတယ်။ညီလာခံမှာအမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဘလင်ကင်ကတရုတ်တန်တမန်တွေနဲ့မိုးပြန်ပူပေါင်းကိစ္စဆွေးနွေးပြောဆိုမှုတွေရှိကောင်းရှိနိုင်တယ်လို့ဆိုပါတယ်။ဆက်လက်တင်များမဲ့တဲ့တင်ကတော့ငလျင်ဘေးနဲ့မသေးမိဘနဲ့တည်ဆုံရတော့မိသားစုအကြောင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့အပတ်ငလျင်ဘေးမှာအသက်မသေးဘဲလွတ်မြောက်ခဲ့တဲ့ဆီးရီးယားကလေးငယ်9ယောက်နဲ့သူတို့ရဲ့မိဘတွေဟာတရကီနိုင်ငံအလဲပိုင်းမှာရွှေ့ပြောင်းနေရခြားထားပြီးနောက်မိလာမှုဖြစ်ပွားပြီးတည်ဆုံခဲ့ကြကြောင်းသိရပါတယ်။သူတို့နေထိုင်တဲ့တောင်ပိုင်းနူဒါရာမြို့မှာငလျင်တန်းဆူဆိုးဝါထိခဲ့ပြီးနောက်နေအိမ်ပျက်စီးသွားလို့တရကီနိုင်ငံအလဲပိုင်းခွန်းညာမြို့မှာယာယီနေထိုင်စဉ်အိမ်မိလာမှုဖြစ်ပွားခဲ့တာပါ။ဘာကြောင့်မိလောင်ကျန်တယ်ဆိုတာတိတိကျကျမသိရသေးပါဘူး။တည်ဆုံသူကလေးတွေဟာ၄နှစ်ကနေ13နှစ်အရွယ်တွေဖြစ်ကြပါတယ်။တရကီနိုင်ငံမှာဆီးရီးယားဒုက္ခသည်တွေအများအပြားခိုးလုံနေထိုင်ကြပါတယ်။ပြီးခဲ့တဲ့ငလျင်တန်းကြောင့်တရကီတောင်ပိုင်းနဲ့ဆီးရီးယားအနောက်မြောက်ပိုင်းမှာအနည်းဆုံးလူပေါင်း42,000တည်ဆုံခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်တင်ပြမယ့်သတင်းကတော့အမေရိကန်နဲ့တောင်ကိုရီးယားပူးရဲစေးလေးချင်းရန်မကြုံစဘူးပြင်းထန်တဲ့တုံ့ပြန်မှုနဲ့ရင်ဆိုင်ရမယ်လို့မြောက်ကိုရီးယားသတိပေးတဲ့သတင်းဖြစ်ပါတယ်။အမေရိကန်နဲ့တောင်ကိုရီးယားတို့ပူးတဲ့စည်ရည်ချင်းမှုပြင်ဆင်နေချိန်မှာမကြုံစဘူးပြင်းထန်တဲ့တုံ့ပြန်မှုနဲ့ရင်ဆိုင်ရမယ်လို့မြောက်ကိုရီးယားကချိန်ချောက်လိုက်ပါတယ်။မြောက်ကိုရီးယားရဲ့ကြီးထွားလာတဲ့ဒုံးကျည်နဲ့နျူကလ িয়ার ချိန်ချောက်မှုတွေကိုကာကွယ်ဖို့ကြိုးပမ်းမှုတစ်စိတ်တစ်ပိုင်းအဖြစ်တောင်ကိုရီးယားနဲ့အမေရိကန်တို့ကပူးတဲ့စည်ရည်ချင်းမှုပြင်ဆင်နေတာဖြစ်ပြီးဒီကိစ္စအပေါ်မြောက်ကိုရီးယားကအခုလိုသတိပေးလိုက်တာဖြစ်ပါတယ်။အမေရိကန်ဟာတင်းမာမှုတွေမြင့်တက်ဖို့အတွန်းအားပေးနေပြီးမြောက်ကိုရီးယားကိုဖိအားပေးဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကိုလက်နက်တပ်ဖွဲ့အသုံးပြုနေကြောင်းမြောက်ကိုရီးယားနိုင်ငံသားဝင်ကြီးဌာနကထုတ်ပြန်ထားပါတယ်။မြောက်ကိုရီးယားဟာအခုနှစ်တွင်အတွင်းပုံမှန်လှုပ်ဆောင်မှုတွေကလွဲပြီးအထူးစီရင်လေ့ကျင့်မှုတွေမလုပ်ခဲ့ကြောင်းအမေရိကန်နဲ့မဟာမိတ်တွေရဲ့စီရင်လေ့ကျင့်မှုဟာဆိုးရွားနေတဲ့တင်းမာမှုတွေကိုမီးလောင်ရလေးပြင်ဖြစ်စေကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။အမေရိကန်နဲ့တောင်ကိုရီးယားတို့အနေနဲ့သူတို့ရဲ့စည်ရည်လေးချင်းမှုကိုဆက်လက်လှုံ့ဆော်မယ်ဆိုရင်မကြုံစဘူးပြင်းထန်တဲ့တုံ့ပြန်မှုနဲ့ရင်ဆိုင်ရမယ်လို့မြောက်ကိုရီးယားနိုင်ငံသားဝင်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားကြောင်းသိရပါပါတယ်ရှင်။